မင်းအားမမိတ်ဆွေများဒီကနေ့မှာကိုလိုနီခေတ်ကအဖွားစိန်ရဲ့ကိုတွေ့ကြုံခဲ့ရတဲ့အဖြစ်ပြက်လေးများကိုပြန်လည်ဝေမျှပေးလိုပါတယ်။အဖွားစိန်ကသူကြုံတွေ့ခဲ့ရတဲ့အဖြစ်ပြက်တွေကိုအခုလိုအစားချီပြီးပြောပြခဲ့ပါတယ်။ကျမနာမည်လလေးစိန်ပါ။မလလေးစိန်ပေါ့။အခုတော့အဖွားစိန်ဖြစ်သွားပါပြီ။ကျမနေတာကကမာရွတ်လဲတန်းမှာ။အရင်တုန်းကလဲတန်းကိုလဲလန်းလို့ခေါ်ပါတယ်။နွားလဲသွားတဲ့လမ်းကလေးပါရှိလို့လဲလန်းလို့ခေါ်ကြခြင်းဖြစ်ပါတယ်။လဲလန်းဟာဥယျာဉ်ချစ်သူတွေ၊ပန်းဆိုင်တဲ့သူတွေ၊ကွန်းဆိုင်တဲ့သူတွေနေထိုင်တဲ့အရပ်ပါ။ကျမရဲ့မိဘများဟာဥယျာဉ်ချံလောက်ကြတဲ့သူတွေပါ။ကျမမိဘများဟာသမီးကြီးပဲ၃ယောက်မွေးထားပါတယ်။ကျမကအငယ်ဆုံးအထွေးဆုံးဖြစ်ပါတယ်။ကျမတို့ဟာဒုတိယကမ္ဘာစစ်ကြီးမဖြစ်မီကပဲလဲလန်းစပယ်ချံမှာနေထိုင်ကြတဲ့သူတွေပါ။ကျမရဲ့မိဘများဟာမိယိုဖလာဗုဒ္ဓဘာသာဖြစ်တဲ့အတွက်ယရနာ၃ပါးကိုအတူယူသေးကိုင်းဆိုင်တဲ့သူတွေဖြစ်ကြပါတယ်။ကျမရဲ့ဖခင်ကြီးဟာမနနညဘုရားရှိခိုးပြီးတိုင်းဘိုးဘွားဆင်ဆက်ကအမွေရထားတဲ့ဂါထာတော်မြတ်ကိုအနည်းဆုံး၁၀ခေါက်ရွတ်ဖက်တရဇယ်လေးရှိပါတယ်။အဲ့ဒီဘိုးဘွားအမွေဂါထာတော်ကိုလည်းညီအမ၃ယောက်စလုံးရကြပါတယ်။ကျမတို့ဟာမနက်၁၀ခေါက်ည၁၀ခေါက်ဘိုးဘွားအမွေဂါထာတော်ကိုရွတ်ဆိုပြီးမှအဲ့ရဝင်လေးရှိပါတယ်။ဘိုးဘွားအမွေဂါထာနဲ့ပတ်သက်ပြီးဒီနေရာမှာကျမအနည်းငယ်တင်ပြလိုပါတယ်။ကျမတို့မြန်မာနိုင်ငံမှာပလိယောဂါလို့ခေါ်တဲ့ကာလဝံယောဂါနဲ့ကြောက်ယောဂါတွေဟာကြောက်ခမန်းလိလိအရှိတုံးကဖြစ်ပွားခဲ့တာကြောင့်တချို့ရွာလုံးကျွတ်သေဆုံးကြပါတယ်။တချို့မျိုးတွေဟာလည်းပြတ်သွားတဲ့အထိအခြေအနေဆိုးခဲ့ပါတယ်။ကျမတို့ဘိုးဘွားများဟာယရနာသုံးပါးကိုအလေးနက်ထားပြီးအဲ့ဒီဂါရာတော်မြတ်ကိုရွတ်ဖတ်တရဇေခဲ့ကြပါတယ်။ကာလဝံယောဂါနဲ့ကြောက်ကြီးယောဂါတွေဟာကျမတို့ဘိုးဘွားတွေမှာလုံးဝမဖြစ်ခဲ့ပါဘူး။ဘယ်လိုအန္တရာယ်ဇိုးမျိုးမှလည်းကျမတို့ဘိုးဘွားတွေကိုမနှိပ်စက်နိုင်ခဲ့ပါဘူး။ရန်သူမျိုးငါးပါးပေးကလုတ်ကင်ခဲ့ကြပါတယ်။မင်းပြောင်မင်းလွဲဖြစ်တဲ့အင်္ဂလိပ်အပြေးဂျပန်တွေဝင်ခါစရန်ကုန်မှာဓမြမှုတွေဒူးနဲ့ဒေဖြစ်ခဲ့ပါတယ်။ကျမတို့နေတဲ့မြို့စုံမြို့ပြလဲတန်းမှာဓမြတွေဟာညအတိုင်းတတိုင်းတိုင်းသနတ်သန်ပေးပြီးတိုက်နေကြပါတယ်။ကျမတို့အိမ်မှာလည်းယောက်ျားဆိုလို့အဖေတယောက်တည်းရှိတဲ့အတွက်ကြောင့်ကျမတို့ဟာအားငယ်လာပါတယ်။ဒါပေမဲ့အဖေကတော့သမီးတို့မကြောက်ကြနဲ့တို့ဘိုးဘွားတို့ရဲ့ဂါထာတကူတော်ကြောင့်ဘယ်တကူဘယ်တမြမတို့အိမ်ကိုမလူမရက်နိုင်ဘူးမကိုဝက်နိုင်ဘူးသမီးတို့တွေယရနာသုံးပါးကိုတိုးလို့ကိုးကွယ်စည်းကကြဘိုးဘွားအမွေဂါထာကိုလည်းမမေ့မလျော့ရွတ်ဖတ်ကြအဖေကအဲ့လိုပဲအမြဲမပြတ်ပြောဆိုဆုံးမလေးရှိပါတယ်ဒါကြောင့်ကျမတို့ညီအမတစုဟာယရနာသုံးပါးကိုပိုလို့ယူသေးကိုင်းဆိုင်ပြီးဘိုးဘွားအမွေဂါထာကိုအဆက်မပြတ်ရွတ်ဖတ်ခဲ့ကြပါတယ်ဂျပန်ခေတ်တနေ့မနက်မှာကျမတို့အိမ်ကိုလူ၃ယောက်ရောက်လာပါတယ်ကျမတို့အထင်ကတော့အဲ့ဒီလူ၃ယောက်ဟာစိုက်ပျိုးရေးကိစ္စနဲ့ပတ်သက်ပြီးဂျန်ဝဲကျင်ကြတဲ့လူတွေလို့ထင်မိကြပါတယ်။ဆရာကြီးနဲ့တွေးချင်လို့ပါခင်ဗျာ။ဆရာကြီးဘယ်သွားပါသလဲ။ရှိပါတယ်။ခြံထဲမှာပေါင်းရှင်းနေတယ်လို့အမေကပြောကြရင်းနဲ့ကိုလူလာရေးဧည့်သည်တွေရောက်နေတယ်လို့လမ်းပြောလိုက်ပါတယ်။အမကြီးကျွန်တော်ကိုလင်မန်းတစ်ချက်ခဏပေးပါ။ဧည့်သည်၃ယောက်ဟာသူတို့မှပါလာတဲ့အထုပ်ကလေးတွေကိုဖြီးလိုက်ကြပါတယ်။ကျမတို့ညီမ၃ယောက်ဟာတိုင်ကွယ်ကနေခိုးကြည့်ပြီးအံ့ဩနေကြပါတယ်။အဲ့ဒီဧည့်သည်၃ယောက်ရဲ့အထုပ်တွေဖြီးလိုက်တဲ့အခါမှာအထဲမှာဖျောင်းတိုင်းအမွေးတိုင်းလက်ဖက်စုပ်လက်ဖက်ချောင်းနဲ့ထညက်ခဲတွေထွက်လာပါတယ်။အဲ့ဒီပစ္စည်းတွေကိုအမေကမ်းပေးတဲ့လင်မန်းထဲမှာပြင်ပြီးအဖေအလာကိုစောင့်နေကြပါတယ်။အဖေဟာခြေတွေလက်တွေဆေးပြီးအိမ်ပေါ်တက်လာပြီးဧည့်သည်၃ယောက်ကိုစူးစမ်းသလိုကြည့်ပြီးဘာကိစ္စများရှိကြပါသလဲ။အဲ့ဒီခါမှာဧည့်သည်၃ယောက်ကဆရာကြီးခင်ဗျာတခြားကိစ္စအကြောင်းတူမရှိပါဘူး။ဆရာကြီးကိုပြစ်မှားမိလို့လာကြတော့ကြတာပါ။ဘုရားခံရှိကိုကြွပါခင်ဗျာကျမတို့ရဲ့အဖေဟာအဲ့ဒီဧည့်သည်စကားကြောင့်ကြောင်တောင်တောင်ဖြစ်သွားပါတယ်အဖေဟာဟိုကြည့်ဒီကြည့်နဲ့ဖြစ်နေရှာပါတယ်ဧည့်သည်၃ယောက်ထဲကတစ်ယောက်ကဒီလိုပါဆရာကြီးခင်ဗျာကျွန်တော်တို့ဟာကြီးမြင့်တိုင်ဝါယုံစိတ်လဲတန်းကမာရွတ်တဝိုက်မှာဓမြတိုင်းနေတဲ့ဓမြတွေပါဒီစကားကိုကြားလို့ဆရာကြီးတို့မိသားစုကြောက်မသွားကြပါနဲ့ဆရာကြီးတို့မိသားစုကိုကျွန်တော်တို့လက်ပြားနဲ့တောင်မတိပါဘူးကျွန်တော်တို့ဆရာကြီးကို၃ချိန်တိုင်တိုင်ဓမြတိုက်ဖို့ကြံစီခဲ့ပါတယ်အဲ့ဒီလိုဓမြတိုက်ဖို့လာတိုင်းဆရာကြီးတို့အိမ်ကိုရှာမတွေ့ပါဘူးမနဲ့ရောက်လို့လာကြည့်တော့ဆရာကြီးတို့အိမ်ကိုတွေ့ရပါတယ်ဒါကြောင့်အသေးချာမှတ်ပြီးညဘက်မှာဓမြတိုက်ဖို့လာကြပြန်ပါတယ်ဒုတိယအချိန်မှာလဲဆရာကြီးတို့အိမ်ကိုလုံးဝရှာမတွေ့ပါဘူးအဲ့ဒီလိုဧည့်သည်ကကျမတို့အိမ်ကိုဓမြတိုက်ဖို့လာကြောင်းကြားရတဲ့အခါမှာကျမတို့ညီအမတစုဟာအကြောက်ကြီးကြောက်သွားပါတယ်ဧည့်သည်ကဆရာမတွေ့တဲ့ဆရာကြီးအိမ်ကိုမနဲ့ကျွန်တော်တို့လာကြည့်တော့ရှိနေပါတယ်။ဒါကြောင့်တေးသေးချာချာမှတ်ပြီးအဲ့ဒီညမှာပဲဓမြတိုက်ဖို့လာကြပြန်ပါတယ်။အဲ့ဒီ၃ချိန်ညမှာလဲဆရာကြီးတို့အိမ်ကိုလုံးဝရှာလို့မတွေ့ပါဘူး။ကျွန်တော်တို့ဟာစိတ်ပြက်လက်ပြက်နဲ့ပြန်ခဲ့ပြီးတို့ဟာသူတော်ကောင်းကိုပြစ်မှားမိပြီ။တို့ဓမြတိုက်ဖို့၃ချိန်ကြံတိုင်းအိမ်ကိုရှာမတွေ့ဘူး။ဒီဆရာကြီးကိုတို့သွားကြတော့ပြီးသူစီကပညာကိုတောင်းခံမယ်။
ပြီးတော့ဒီမကောင်းတဲ့ဓမြတိုက်ခြင်းအလုပ်ကိုလည်းစွန့်လို့မယ်လို့ဆုံးဖြတ်ပြီးမှဆရာကြီးစီကိုလာကတော့ကြတာပါခင်ဗျာဧည့်သည်ဓမြကြီးကအဲ့လိုရှင်းပြမှကျမတို့လည်းယင်အေးသွားပါတယ်။ကောင်းတော့လာခြင်းပါမိတ်ဆွေတို့အခုလိုမကောင်းမှုကိုအကြိမ်မီသိပြီးစွန့်လို့နိုင်တာကတော့အလွန်တရာကြီးမွန်းဖွယ်ရာကောင်းလာပါတယ်။ဒီမကောင်းမှုကြောင့်အကုသို့ဟာလဲဘိန်ပမာလဲဆွဲရသွားတဲ့နွားနောက်ကလိုက်နေသလိုအစင်မြဲလိုက်နေပါတယ်။ဒီကြတဲ့အကမသိရင်ဒုတ်တာလန်စတဲ့လက်နက်ဘေးဒဏ်တွေကလည်းသိမ့်နိုင်တယ်။ကျမတို့အဖေဟာအဲ့ဒီဓမြကြီး၃ဦးကိုတရားဟောနေပါတယ်။ဓမြကြီး၃ဦးကလည်းအဖေကိုသူတို့မှပါလာတဲ့ပစ္စည်းလေးတွေနဲ့ကတော့လိုက်ပါတယ်။အဲဒီနောက်မှာအဖေကကျွန်တော်မှကြီးကျယ်တဲ့ပညာမရှိပါဘူး။မနေ့တကြိမ်ညတစ်ကြိမ်ပေါင်းနှစ်ကြိမ်မမှန်ဖျားရှိကိုတယ်။ငါးပါးသီလကိုလုံခြုံအောင်စောင့်ထိန်တယ်။နောက်ပြီးဘိုးဘွားအမွေဂါထာကိုမနေ့၁၀ခေါက်ည၁၀ခေါက်ရုပ်ပါတယ်။ဘိုးဘွားအမွေဂါထာဆိုတာဦးတို့ရဲ့အဖေအမေတွေကနှုတ်တိုက်ချထားပေးခဲ့တဲ့ဂါထာပါပဲ။ဒီဂါထာဟာအမကန်အစွမ်းတတိဒုနဲ့ပြည့်စုံတယ်အန်ရဲဇိုးအမျိုးမျိုးဘေးဇိုးအဖုံဖုံယောဂဘယအထွေထွေတို့ကနေကင်းလို့ခဲ့တာဦးတို့လက်တွေ့ကြုံခဲ့ရပေါင်းလဲများလာပြီအခုလဲမောင်ရင်တို့သုံးဦးသုံးညတိုင်တိုင်ကိုတွေ့ကြုံကြပြီမဟုတ်လားဒါကြောင့်ဦးတို့မိသားစုတစုလုံးဟာနေ့စဉ်ဘုရားရှိခိုးပြီးတိုင်းအမျက်တလို့ရုတ်ဖက်ကြတယ်ကွမောင်ရင်တို့ကိုဒီဂါထာဦးလူလိုက်ပါမယ်ဒါပေမဲ့ကံငါးပါးထိန်ရမယ်ဒါမှဒီဂါထာဟာပိုးပြီးစွမ်းတယ်မောင်ရင်တို့ကံငါးပါးကိုထိန်နိုင်ကြမလားကွအဲဒီခါမှာဓမြကြီး၃ယောက်ကဟုတ်ကဲ့ပါဆရာကြီးအဖေဟာဘိုးဘွားအမွေဂါထာကိုမပေးမီဂတိတောင်းလိုက်ပါတယ်ပြီးတဲ့နောက်မှာတော့ရင်းနှီးချမ်းတပကံကိုကောက်တောက်လိုက်ပါတယ်အဲ့ဒီနောက်အဖေဟာကျမတို့ဘိုးဘွားအမွေဂါထာတော်မြတ်ကိုရေးသားပေးလိုက်ပါတယ်ကျမတို့ဘိုးဘွားအမွေဂါထာကတော့ဖယားဟူကမောက်ကလူ24တရားဟူကပါဠိကွေး45တန်ဃာဟူကတန်ချက်ဝတ်69ဒုဒင်တေရသက်ကိုကျင့်ဆောင်တော်မူသောငါတို့ရှင်မဟာကာသပကြီးကျင့်ဆက်တော်မူသည့်ရန်သူဟူသည်မရှောင်းလေရှားလေဖဲလေဒီဂါရတော်မြတ်ကြီးကိုကျမတို့ဘိုးဘွားလက်ထက်တော်ကစားပြီးနေစဉ်အမျက်တနိုးထားပြီးရုပ်ဖက်တရစေခဲကြပါတယ်ဒီဂါရတော်မြတ်ကြီးဟာယရနာ၃ပါးရဲ့အားကိုအသေးစိတ်သင်ကြားကဏ္ဍအနေနဲ့ပွဲ့နှွက်တည်ကုန်းထားပါတယ်ပါဠိဂါထာသက်သက်မဟုတ်ပါဘူးရှေးသူတော်စင်တွေရေးဖွဲ့တည်ကုန်းခဲ့ဟန်တူပါတယ်ပုံနှိပ်မှုနဲ့ဘုရားရှိခိုးစာအုပ်တွေမှာမတွေ့ရပါဘူးဒီဂါရဟာတူတူလေးပါအရေးကြုံလိုက်ရင်တရဇက်ရွတ်ဆိုခြင်းဖြင့်ဘေးအန္တရာယ်အပေါင်းကလွတ်ကင်းစေပါတယ်။ကျမကိုယ်တိုင်ကြုံတွေ့ရပုံအဖြစ်ပြက်ကိုလည်းတင်ပြချင်ပါသေးတယ်။ဒုတိယကဘာစစ်ကြီးပြီးတဲ့နောက်မှာလည်းကျမတို့ဟာကမာရွတ်လဲတန်းစပယ်ချာမှာပဲနေထိုင်ကြပါတယ်။ကျမဟာသမီးတွေးအပြူစင်ဇေရန်ကျောင်းသူတယောက်ဖြစ်ပါတယ်။ကျမနေတဲ့ကျောင်းကမြို့မကျောင်းကြီးမှာဖြစ်ပါတယ်။ကျမဟာနေစဉ်မိရထားစီပြီးကျောင်းတက်ရပါတယ်။ဒါနဲ့ကျမကြောင်းစင်းပြီးလမ်းမတော်ဘူတာကနေလဲရန်ဘူတာကိုယထာနဲ့စီးလိုက်လာပါတယ်။ကျမစီးလာတဲ့တွဲမှာခရီးသည်တွေအသင်တင်ရှိပါတယ်။လမ်းမှာခရီးသည်တွေတဖြည်းဖြည်းဆင်းသွားလို့ကြည်မြင်တိုင်ဘူတာရောက်တော့ကျမစီးတဲ့တွဲမှာခရီးသည်တယောက်မှမရှိတော့ပါဘူး။ယထာကြီးစထွက်တော့မှလူ၃ယောက်တက်လာပြီးကျမနဲ့မလမ်းမကမ်းမှထိုင်နေကြပါတယ်။ယောက်ျား၃ယောက်ရဲ့အကြည့်ဟာစူးစူးချက်ချက်ရှိပါတယ်။ကြားတော်ဝါတူကမတော်ဝါတူပေါ်ကြည့်ရဲ့အကြည့်မျိုးမဟုတ်ပါဘူး။သူတို့ရဲ့အကြည့်ဟာတခုခုတော့တခုခုပါပဲအဲ့ဒီချိန်တုန်းကယထာရီပေါ်မှာအလစ်တုတ်တာတို့လူရဲမှုတို့မကြာခဏဖြစ်လေရှိပါတယ်ဒါကြောင့်ကျမဟာကြောက်ကြောက်နဲ့ဘိုးဘွားအမွေကာထာကိုအဆက်မပြတ်ရွတ်နေပါတယ်ကျမရဲ့ကိုယ်မှာလဲဇွဲကျူးကတကုံလက်ကောက်ကလေးကွင်းလက်စွပ်ကတကွင်းရှိပါတယ်ကျမစင်ပြေရအောင်ကလဲယထာအရှိန်ကအားပြင်းနေပါပြီတခြားတွဲကိုကူးရအောင်ကလဲတွဲနဲ့တွဲဆက်တဲ့တကားကပိတ်ထားပါတယ်ဒါကြောင့်ကျမပြေးလမ်းမရှိပါဘူးအဲ့ဒီလူသုံးယောက်ဟာလည်းမျိုးစုထားရပြီးကျမစီကိုလာနေကြပါပြီ။ကျမဟာကြောက်လွန်လို့အသားတွေတုန်နေပါတယ်။ဒါပေမဲ့ဂါထာကိုတော့ညွတ်နေသေးပါပဲ။အဲ့ဒီအချိန်မှာပဲကျမရဲ့ဘေးကတွဲကူးတကားဟာအုံခနဲ့အတန်မြီပြီးပွင့်သွားလို့ကျမလည်းကြောက်ကြောက်နဲ့တစ်ဖက်တွဲကိုခုန်ကူးလိုက်ပါတယ်။အဲ့ဒီတွဲမှာခရီးသည်တွေလည်းရှိလို့လူစိုးတွေရဲ့ဂျန်ကကျမလွတ်သွားခဲ့ပါတယ်။ကျမဝမ်းသာလိုက်တာမပြောပါနဲ့တော့။ဒါကဘလူးမှမဖြစ်နိုင်တဲ့ကိစ္စပါ။တဲ့တွဲနဲ့တွဲဖြတ်ကူးတဲ့တကားကိုအန်ဒီရဖြစ်မှဆိုလို့အသေးပိတ်ထားရကနေမြုံခနဲ့ပွင့်သွားတာကတော့ဒူးဆန်းလာပါလေအခုတော့ကျမသိပါပြီဒါဟာယရနာ၃ပါးရဲ့ဂုံကျေးဇူးဂါထာတော်မြတ်ရဲ့စွမ်းပကားတတိကြောင့်ကျမလူရဲ့ခံရမယ့်အန်ဒီရကလုတ်ကင်ခဲ့ခြင်းပါပဲယခုတော့ကျမဟာအမေစိန်ဘွားကိုရောက်နေပါပြီဒါကြောင့်နောင်ခေတ်ကျမတို့ရဲ့မြည်မြစ်တဲ့အန်ဒီရကင်းဖို့ဒီဂါထာတော်မြတ်ကိုမကွယ်မဝတ်တင်ပြလိုက်ရပါတယ်အားလုံးဘေးကင်းကြပါစေရန်ရှင်းကြပါစေဒါကတော့အမေစိန်ပြောပြသွားခဲ့တဲ့ဘိုးဘအမွေရဂါရာလေးတစ်ပုဒ်ပဲဖြစ်ပါတယ်ဓမ္မမိတ်ဆွေများအကျိုးအတွက်ပြန်လည်မျှဝေတင်ဆက်ပေးလိုက်ပါတယ်အ
ားလုံးဆင်ပြေကြပါစေ။